မေတ္တာတုံးမှာမေတ္တာပွားဖို့ဘုရားတိုက်တွန်းတဲ့စကားလေးကိုကြည့်မာတာယထာနိယံပုဒ္ဒမာယုတာဧကပုဒ္ဒမနုရခေကလေးတယောက်တည်းထွန်းကားတဲ့မိခင်ဟာအသက်ပေးပြီးတော့တူရီသောရင်သွေးကိုစောင့်ရှောက်တယ်လို့တဲ့ဧဝံပိတဗ္ဗဗုတေတုမာနတံဘာဝယေအပရိမာဏအဲ့ဒီမိခင်ရဲ့မေတ္တာလိုပဲတရားတွေအလုံးပေါ်မှာမေတ္တာစိတ်ဖြစ်အောင်လုပ်ပါအတိုင်းအတာကန့်သတ်မရှိတဲ့မေတ္တာစိတ်ဖြစ်အောင်ဒါကျင့်စဉ်တစ်ခုပြောတာပဲလေနော်ရွေးယုံနေမဟုတ်ဘူးကျင့်စဉ်တစ်ခုပြောတာကျင့်ပုံကျင့်နည်းကိုလည်းပြောတယ်မြတ်စွာဘုရားမေတ္တာတရားနဲ့ပတ်သက်ဒိဋ္ဌံစရဏိသိဏောဝတယာနောယာဝတ္တဝိတမိတ်တော်မအိတ်ရှင်သေးသမျှကာလပတ်လုံးဒိဋ္ဌံဆိုတာမတရနေတဲ့အခါဖြစ်စေစရံလမ်းလျှောက်နေတဲ့အခါဖြစ်စေနိသိဏထိုင်းနေတဲ့အခါပဲဖြစ်စေတယာနအဲ့ရထဲမှာလျှောင်းဆက်နေတဲ့အခါပဲဖြစ်စေတဲ့ဧတံတတိအဋိဋ္ဌိယမေတ္တာတတိကိုခိုင်ခိုင်မာမာတည်ဆောက်ထားပါမေတ္တာပို့နေပါလို့ပြောတယ်အနေကင်းအောင်လို့သွန်ပေးတယ်ရွှေယုံနေမဟုတ်ဘူးကြည်ဒီမှာရွတ်လို့ပါတာမပါဘူးမေတ္တာတတိကိုတည်ဆောက်ပါတဲ့ဧတံတတိအဋိဋ္ဌိယဗြဟ္မမေတ္တံဝိဟာရမိဓမ္မာဒီသာသနာတော်မှာမေတ္တာပို့နေတာဟာမြတ်သောနေထိုင်ခြင်းလို့ခေါ်ပါတယ်တဲ့ဗြဟ္မဝိဟာရလို့ခေါ်ပါတယ်ဒါပေမဲ့ဓမ္မမြတ်စွာဘုရားရဲ့တရားတော်တွေကလက်တွေ့ကျဒေးလီလိုက်မှာကိုယ့်ရဲ့နေ့စဉ်ဘဝလက်တွေ့အသုံးချနိုင်ရလောကလူတွေကနေ့စဉ်အစာစားပြီးတော့ခန္ဓာကိုယ်မှာအားဖြစ်နေကြပြီအသက်ရှည်နေကြဘုရားတရားတော်တွေလည်းနေ့စဉ်အသုံးချပြီးလိုက်နာကျင့်သုံးနေမယ်ဆိုလို့ရှိရင်စွမ်းတတိတွေရနေမှာပဲမရတာဘာဖြစ်လို့မလုပ်လို့မရတာမလုပ်လို့မရတာစနစ်တကျလုပ်ရင်အောင်မြင်စနစ်တကျလုပ်ဖို့တော့လိုအပ်တာပေါ့ဘယ်ကိစ္စလဲကြည့်လေနောက်ဆုံးမေတ္တာတရားရင်၌ဖြစ်ပွားတဲ့အခါကျတော့ဘာဖြစ်လဲဒိဋ္ဌိစအနုပက္ခမသီလဝါဒတနေနတမ္ပန္နောကာမေတုဝိနေယဂေတံနာဟိသာတုခဗတေယပုဏ္ဏရေတိမှားရတဲ့အမြင်တစ်ခုမချင့်ကပ်နဲ့တရားတွေကိုမေတ္တာပို့တော့တရားရှိတယ်လို့ယူဆသွားနိုင်တယ်ဝိပဿနာရှုထောင့်ကကြည့်ရင်တရားမရှိဘူးယုံနဲ့နာနဲ့ရှိတယ်ဒါကြောင့်မို့တရားရှိတယ်ဆိုတဲ့မှားရတဲ့အမြင်ကိုမချင့်ကပ်နဲ့မရောက်စေနဲ့